iFlix ကို6လစာလစဉ်ချင်းပေးစရာမလိုပဲကြည့်ရှုခွင့်နဲ့ Uri 2ရဲ့ iFlix အတွက်အခမဲ့ data sys gift ကိုဘယ်လိုရယူမလဲ iFlix application အတွက် download link ကို Uri 2 sim card နဲ့ *600# ကိုခေါ်ဆိုပြီးရောက်လိုက်ပါ iFlix application ကိုဖွင့်ပြီး Facebook ဒါမှမဟုတ် email ကိုအသုံးပြုပြီး account တစ်ခုပြုလုပ်လိုက်ပါ reading number ဆိုတာလေးကိုနှိပ်ပြီး Uri 2ရဲ့မယုံနိုင်လောက်တဲ့လက်ဆောင်လေးကိုရယူလိုက်ပါအားလုံးအစဉ်လေးဖြစ်သွားပါပြီလျှက်စစ်တပ်အမလုံလောက်မှုကြုံတွေ့နေရတဲ့မြန်မာနိုင်ငံမှာတပ်စင်နဲ့လျှက်စစ်စွမ်းရင်ထုတ်လုပ်နိုင်မှုရည်ရွယ်ကျင်းပတဲ့ Eclean Energy Vision for Myanmar ဆိုတဲ့ခေါင်းစဉ်နဲ့ဆွေးနွေးပွဲကိုဇူလိုင်လ13ရက်နေ့က Best Western Green Hill Hotel မှာပြုလုပ်ခဲ့ပါတယ်။ဒီဆွေးနွေးပွဲမှာတော့မြန်မာနိုင်ငံကအဓိကထားလှုပ်ဆောင်နေတဲ့ကြောင်မီးသွင်းတဲ့အကြီးစားရည်အားလျှက်စစ်ထုတ်လုပ်ငန်းတွေဟာကမ္ဘာ့ရာသီဥတုပြောင်းလဲမှုလူထုကျန်းမာရေးဇီဝမျိုးစုံနဲ့ဒေသတွင်းအသက်မွေးဝမ်းကြောင်းလုပ်ငန်းတွေအပေါ်စိုးစိုးရွားရွားတက်ရောက်ထိခိုက်စေတဲ့အကြောင်းတွေဆွေးနွေးခဲ့ပြီးပြန်လည်ပြည့်ဖြုံးမြတ်စွမ်းရင်ထုတ်လုပ်တာကိုအားပေးဖို့ဆွေးနွေးခဲ့ကြပါတယ်။လျှက်စစ်စွမ်းရင်ကဏ္ဍတွေပြောင်းလဲရေးလှုပ်ဆောင်နေတဲ့အစိုးရတစ်လက်ထက်မှာကြောင်မီးသွေးကိုအဓိကထားပြီးလျှက်စစ်ထုတ်လုပ်ဖို့စီစဉ်နေတာကြားရလို့အံ့ဩမိတယ်လို့ဆိုလာသူကဥအောင်မြင့်ပါ။စွမ်းရင်ဆိုင်ရာမူဝါဒတွေပါလေပြောင်းလဲပြောင်းလဲပေါ်တော့ဒီဥနာလို့ပေါ့နော်ဒီဖန်တီးပြီးတော့ပြုပြင်နေတဲ့အချိန်မှာဒီကြောင်မီးသွေးကအဓိကမဖြစ်မနေလုပ်မယ်လို့ဥဆောင်အစိုးရကိုယ်တိုင်ကပြောလာတဲ့အတန်ကြီးချားပါအဲ့တော့ဆရာတို့အသင်းတွေကတော့အောင်းမိတာကဒီနိုင်ငံတော်အစိုးရဆိုတာဒီကိုယ်နိုင်ငံဖွံ့ဖြိုးရေးအတွက်စွန့်ရင်ရရှိရေးကိုရှိတဲ့ resource အမျိုးမျိုးပေါ်မှာလုပ်လို့ရပါတယ်ဒီဆွေးနွေးပွဲကိုဂျာမနီနိုင်ငံကရပ်ဖက်ဖွဲ့စည်းတစ်ခုဖြစ်တဲ့ Harris Bow Foundation နဲ့ဂျာမနီ Green Party ကသွတ်တော်အမတ်ဟောင်း Hans Joseph Fell နဲ့မြန်မာနိုင်ငံပြည်ဖြိုးမဲ့စွန့်ရင်အသင်းမှဥအောင်မြင့်တို့ကမြန်မာနိုင်ငံကတန်ရှင်းသောစွန့်ရင်ထုတ်လုပ်ဖို့အခွင့်အလမ်းရှိနေတဲ့အကြောင်းနဲ့မြန်မာအစိုးရအနေနဲ့စွမ်းအင်နဲ့ပတ်သက်ပြီးမှန်ကန်တဲ့ဆုံးဖြတ်ချက်ချနိုင်ပြီလားဆိုတဲ့ခေါင်းစဉ်နဲ့ဆွေးနွေးခဲ့ကြပါတယ်။တန့်စင်နဲ့ကြောင်မီသွေးလျှက်စစ်တပ်အပြင်လုပ်ငန်းဆိုတာမရှိတာကြောင့်မြန်မာနိုင်ငံအနေနဲ့ပြန်လည်ပြည့်ဖြိုးမြစွမ်းအင်တွေထုတ်လုပ်ဖို့ဥတည်တဲ့နယ်လို့ Harris Bow Foundation ကအခုလိုအကြံပေးပါတယ်။Biomass you have a lot of biomass already in the country biomass or biogas burning so there are different options what is really important is that you take all the options available တန်းစင်နဲ့ကြောင်မီးသွေးဆိုတာမရှိပါဘူးကြောင်မီးသွေးဆိုတာစားထုတ်ကလေးကလေထုကိုညဉ့်ဉန်းစေတယ်လို့သူ့ကိုစွမ်းအင်နဲ့ပြောင်းလဲတဲ့လုပ်ငန်းအစစ်စစ်မှလည်းညဉ့်ဉန်းတာကြောင့်တန်းစင်နဲ့ကြောင်မီးသွေးစွမ်းအင်ဆိုတာရှိကိုမရှိပါဘူးအဲ့ဒါကြောင့်မြန်မာနိုင်ငံအနေနဲ့ပြန်ပြည့်မြဲစွမ်းအင်ဘက်စီဥတီရွေရှားလာစေခြင်းနဲ့ဘာကြောင့်လဲဆိုရင်မြန်မာနိုင်ငံမှာပြန်ပြည့်မြဲစွမ်းအင်ရင်းမြစ်နဲ့ပတ်သက်ပြီးအလားလာကောင်းတွေပိုင်ဆိုင်ထားတာတွေ့ရတယ်။အဲ့အတွက်ဖြည့်ရှင်နီးပညာတွေကလည်းအသက်ရှာစရာမလိုဘဲနဲ့ရှိပြီးသားတခြားနိုင်ငံတွေကနီးပညာကိုအရန်သင့်ယူသုံးယုံပါပဲ။ဘလို့လုံးရမလဲဆိုတဲ့နီးပညာတွေကလည်းရှိပါတယ်။ဆိုလာဇီးတွေလည်းတက်တာလာတဲ့နီးပညာတွေကဒီထက်ဈေးပေါ်လာဖို့ပဲရှိပါတယ်။ကြောင်မီးသွေးတို့လိုတခြားဟာတွေရဲ့ကုန်ကျစရိတ်ကပြန်ပြည့်မြဲစွမ်းအင်လောက်စီးပွားရေးအတွက်ချေမကိုက်တာကြောင့်မြန်မာနိုင်ငံအနေနဲ့ပြန်လည်ပြည့်ဖြူးမြဲစွမ်းအင်တွေအသုံးပြုဖို့စဉ်းစားသင့်ပါတယ်။ As we saw today then the old fossil fuels is just a new thinking. Yeah? People have to start thinking in new. People have to start thinking out of the box, out of what they have always done and always known.